အားလုံးပဲမင်္ဂလာပါရှင်။ Vice Ba Ma Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ပြည်သက်တွေအတွက်တင်ဆက်ပေးလိုရေး share ထားတဲ့တင်ကြောင်းရတွေကတော့မော်လိုက်မှာစစ်တကမျိုးသမီးတို့ကိုအာရမပြူကြီးတပ်ဖြတ်မှုပါဝင်ပြည်သူစစ်တုံးကိုတပ်ဖြတ်ပြီးဂုံးခါတုံးနဲ့ရေခါတုံးရောင်များကို meeting ချကာပြည်စည်းများခေါ်ယူတဲ့တင်။လဝါကြီးမှန်လီစေကောင်းစီဖွဲဝင်များတနက်များပြစ်ပွားဝင်ရောက်လာပြီးတိုက်ပွဲဖြစ်ပွားလာမိကိုဒေသခံများဆိုရင်နေတဲ့တင်။ပြည်ဦးနေမျိုးနဲ့နောင်ရှိုးမျိုးနဲ့မှာ အကြမ်းဖက်စစ်တပ်နဲ့တပည့်အတွင်ဖြစ်ပွားသောတိုက်ပွဲများမှာစစ်ကောင်စီဘက်မှ၄၀ကြော်တိတ်ဆုံမှုပြည်သူ့ကာဝေးတံမရုံထုတ်ပြန်တဲ့သတင်း။စာရိုက်သတင်းချောင်းရအတွေကိုတင်ဆက်ပေးတော့မှဖြစ်ပါရဲ့ရှင်။ပြမ္မဆောင်တင်ဆက်ပေးမယ့်သတင်းချောင်းရကတော့မေါ်လိုက်မှာစစ်တပ်ကမျိုးသမီးတွေအူအာဏာပြခြင်းတပြက်မှုပါဝင်ပြည်သူဆက်သုံးကိုတပြက်ကဂုံးခါတွန်းနေရေခါတွော်ရများကိုမီတင်းချိုးကပြည်စီများဖို့ယူသွားတဲ့သတင်းချောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ စကိ S <S <ess> ုင <S ess> ်းတိုင်းမော်လိုင်မြို့နယ်မှာဇေတက္ကမျိုးသမီးတို့ကိုအာရမပြည့်ရှင်တက်ပြတ်မှုပါဝင်ပြည်သူဆက်သုံးကိုတက်ပြတ်ခဲ့ကြအောင်ဒေသခံများကရံကိုခ ితీ တည်ထောင်ဌာနထံသို့ပြောဆိုကြပါရတယ်။အကြံပေးစီကောင်းစီရဲ့ခမာယာ363ခမာယာ366တပ်ဖွဲ့များနဲ့လပားစီပြုစော်ဒီများဟာစကိုင်းတိုင်းမော်လိုင်မြို့နယ်မှာရှိတဲ့ဂုံးဘာတော်ကြီးရွာနဲ့ရေခါတော်ကြီးရွာတို့ကိုဩဂတ်စ21ရက်နေ့မှာအကြောင်းမဲ့မီတင်းဖြက်စည်းပြီးကြောင်းတံမိုးကြီးပစ္စည်းများခိုးယူရောက်ချပြီး ကုန်းအယုံသားခြေရွာမှာပြည်သူစစ်အုပ်ကိုဖမ်းဆီးခဲ့ကြအောင်အမျိုးသမီးတအုပ်ကိုအချိန်ချင်းအားမပြူကြည့်ပြီးတပ်ဖြတ်လိုက်ကြအောင်တပ်ဖြတ်ခံရတဲ့ပြည်သူစစ်တုံးရှိကြောင်ဒေသခံများထံမှာဒုတင်ရရှိပါတယ်၂၁ရက်နေ့ကရေခါတုံရွာနဲ့ကုန်းခါတုံရွာကိုစာခရိုင်နဲ့ကင်းတဲရွာပြူတွေကမိရှူသွားခဲ့ပါတယ်ကုန်းအယွာတအာကိုပြည်သူစစ်အုပ်ကိုဖမ်း거သွားပြီး၄ရက်ကိုဖတ်ကဆဲရွာမှာပြည်သက်ပြီး၉ရက်ကိုကင်းတဲရွာမှာပြည်သက်ပါတယ် ချာအူကတော့ပြန်လွှတ်လာပါတယ်လို့ဒေသခံတအူကရန်ကုန်ခေတိကိုပြောပါရတယ်။ပြည်သက်ခံရသူ73ဦးထဲမှာအမျိုးသမီးတအူကိုအချမ်းမဆစ်သားများနဲ့ပြူစော်ဒီများကအချင်းချင်းအားမပြူချင်းတပြက်ချင်းဖြစ်ကြောင်းနေအဆိုပါပြူစော်ဒီများဟာကင်းတဲ့ခြေရွာမှာဖြစ်ကြောင်းသိရှိရပါရတယ်။အချမ်းမဆစ်တဲ့နဲ့ပြူစော်ဒီများဟာရေခါတို့ချင်းဟော်ကိုမိချိုးဖြစ်စီပြီးတန်ဖို့ရှိပြစီများကိုလည်းမော်တော်လေးတုံးစီဖြင့်တင်ဆောင်ခေါ်ယူသွားပြီးပြန်လည်ရောင်းချနေကြောင်းလဲဒေသခံကဆက်ပြောပါရတယ်။ တံမိုးရှိတဲ့ပစ္စည်းတွေကိုမော်လိုက်စာခတဲ့ရင်တွေစီကိုမော်တော်၃စီးနဲ့တည်ယူတယ်ခိုးရပါပစ္စည်းတွေကိုစာခအကောင့်ကြီးတွေနဲ့ပြင်တူပူးစပ်ပေါင်းစားကြတယ်လူတချို့ကပစ္စည်းတွေကိုပြန့်ရောက်ခြားပါတယ်လို့ဒေတာခံကဆိုပါတယ်ခမာယ363ဟာကလီညိုခြေဆိုင်တဲ့ရင်ဖြစ်ပြီးခမာယ366ဟာမော်လိုက်မြို့ခြေဆိုင်တဲ့ရင်များဖြစ်ပြီးကလီညိုကြီးစာခက30လောက်ခံတဲ့ရင်များဖြစ်ပါတယ်ရေခါတော်ကြီးဟာရှင်ရည်မြေကမ်းမှာတည်ရှိပြီး ကုန်းမာတုံးကျွဟာအတွင်မိုင်းတမိုက်ခန့်ကွာမှတရှိပါရယ်။ဩဖတ်ဆာ၂၅ရည်နေမှာဂျပန်စက်ကောင်စီရဲ့ကျောင်းစိဖလက်မော်တော်ယဉ်ကိုမော်လိုက်ဗီဒီယိုကပြခဲ့ရာဘူဂျီတဲဥပါဝင်သုံးသေဆုံးခဲ့ပြီးတရားရုံးသူများလည်းရှိကြ။မော်လိုက်ဗီဒီယိုတွင်မြင်ထင်မှတရှိရပါရယ်။ယင်းကိစ္စနဲ့ပတ်သက်လို့ဂျပန်စက်ကောင်စီကနင်းရှင်ရှင်လစ်စစ်ကြောင်းထုတ်ခြင်းဖြင့်နိုင်ကြောင်းယခုလက်ရှိချိန်မှာတမ်းနာကျွရွနဲ့ဂင်းလကျွရွများနဲ့စခန်းချတဆွဲတာကြောင့်သတင်းရရှိပါရယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့ လဝါကြီးရွာနေဇေကောင်စီတပ်ဖွဲ့ဝင်များတနက်များပြေဖောက်ဝင်ရောက်လာပြီးတဲဝဲဖြစ်ပွားလာမိကိုဒေတာကများဆိုရင်တဲ့တဲ့ချောင်းအာလီကိုတင်ဆက်ပေးမှဖြစ်ပါရဲ့ရှင်။ဖားကံမျိုးနဲ့လဝါကြီးရွာနေယနေ့နေနေဆယ်နိုင်ကာဇေကောင်စီတပ်ဖွဲ့ဝင်များတနက်များပြေဖောက်ဝင်ရောက်လာပြီးကြီးမထဲတဲ့အကြောင်းအမှာတက်ဆွဲထားပြီးဒေတာကများကတဲပွဲဖြစ်ပွားလာမိကိုဆိုရင်းနေကြကြောင်းသိရပါတယ်။အင်အားတရားကြောခံပါတယ်ဇေကောင်စီစစ်ကြောင်းကတွံဘုံခါကြီးရွာအထွဲ့မှာလဝါကြီးရွာကိုရှီတက်လာခြင်းတနက်ပြေဖောက်ကရွာသွုံးလာတာကြောင့် ဒေသခံပ so the ြည်သူများကထွက်ပြေးတင်ချောင်းရင်ပြင်းစင်နေကြတယ်လို့ဒေသခံတအူကတက်ဆမ်တီဖ်မီဒီယာကိုပြောပါရယ်မင်းကစစ်ပင်းချောင်းရတယ်လေဒီနေ့တော့မချောင်းရဖို့သတောင်းနေစစ်ဖြစ်လာမှကိုကြောက်တယ်သူတို့ကလူကိုဖဲအိမ်တွေမိရှို့တာကြောက်တော့ပေါ့အခုကအကုန်သတိထားနေကြတာမပြေသေးဘူးတကယ်လို့ဖြစ်လာရင်တော့ပြေမှုအဆင်သင့်ပြင်နေကြတယ်လို့သူကပြောပါရယ်စစ်ကောက်စီစစ်တောင်းကဖန်စီခေါ်ဆောင်သွားမိကိုဆိုနေတာကြောင့်ဒေသခံပြည်သူများကတောင်းရသွားခြင်းမရှိပဲ နေမသာနေထိုင်ရတဲ့လူတွေတာကံပြားကဆိုပါတယ်။မြစ်ကြီးနားမှာဖားကန်ကိုတက်လာတဲ့ကားများကိုလဝါကြီးရွာလမ်းမှာရင်းနေနေဆင်းနိုင်ခွဲခမ်းမှာဇန်နဏိုင်ခွဲခမ်းတီဖြတ်တန်းသွားလာခြင်းပိတ်ထားပြီးအခြားလမ်းမှာပဲသွားနေရတယ်လို့ကာသမာကျူးက The 74 Media ကိုပြောပါတယ်ခွတော့ဖြတ်သွားလို့ရပြီတိတ်မကြသေးဘူးသူတို့ပိတ်ခဲ့တဲ့ကားကြီးသွားတွေကိုမိုးကောင်းလမ်းဘက်ကပဲဖြတ်သွားကြရတယ်မဲစိပြက်ပြွင့်မလဲမတိကြတော့လို့ပြောပါတယ်ဖားကန်မြို့နယ်ချက်စုစုကျေးရွာ အောင်ရကြီးရောင်းနဲ့စံပြကြီးရောင်းတို့ဂရုတ်ကြီးများတူထားကြရတဲ့ကချင်လုံမြအတခေအိုင်းတို့ကလုံငယ်လေဩကက်စတာဒုတိယပတ်မှာကြီးရောင်းအဥချွေမှုများမှတစည်တီးပေးခဲ့ပါတယ်ဒိုးဘုံကကြီးရောင်းနဲ့လော်ဝါကြီးရောင်းပါဝင်တဲ့ဖန်ကန်ပြုံနဲ့ဟာ၂၀၁၄သက္ကောင်စင်းရအိနာစုထားခွနဲ့အကျော်ရှိပြီးလူကြီး1900ကျော်နေထိုင်ပါတယ်ရှင် စမ် war, here, းလပီးတင်ဆက်ပေးမယ့်သတင်းကြောင်းအရတော့ပြည်ဦးလူမျိုးနဲ့နောက်ချိုမျိုးနဲ့မှာအကြမ်းဖက်စစ်တပ်နဲ့တပတ်တွင်ဖြစ်ပွားသောတိုက်ပွဲများမှာဈေးကောင်းစီဘက်မှ40ကြော့တည်ဆုံမှုပြည်သူ့ကာဝေးတပ်မတော်ကထုတ်ပြန်တဲ့သတင်းကြောင်းအရကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မန္တလေးတိုင်းပြည်ဦးလူမျိုးနဲ့ချမ်းမြီနဲ့နောက်ချိုမျိုးနဲ့များမှာအကြမ်းဖက်စစ်ကောင်စီတပ်များနဲ့မန္တလေးပြည်ရဲ့အချာဩဂတ်စမ94ရဲ့နေ့မှာ30ရက်နေ့တွင်တိုက်ပွဲပေါင်း30ချင်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှ40ကြော့တည်ဆုံက အများပြည်သူအားရရှိကြပြီသူကောင်ဝဲတမတော်ကတင်ထုတ်ပြန်ခဲ့ပါတယ်။ဩဂတ်စ်24ရက်နေ့နေနေ့ချင်တိုင်းမှာစေကောင်းစီရဲ့တမတော်တရားတေလောက်ကခါလာယ953စာကာကတေလောက်ကခမာယ902ခမာယ905တန်ရင်တမွေများနဲ့မန္တလေးပီဒီအေကြားပြန်လည်တိုက်ဝဲဖြစ်ပွားပြီးအဓိနာရင်စေကောင်းစီတပ်ပန်းမှာတိုက်ခိုက်ရေးအများဖြစ်ပြခတ်တိုက်ခိုက်ခဲ့ကြအောင်အစိုးမတိုက်ပွဲမှာစေကောင်းစီဘက်မှာ20ဝင်းချင်းတေဆုံးပြီး အများပြထင်ရှားရရှိခဲ့ကြဗ ीडीएन ဥဒေရာရာကြောင့်သိရှိရပါတယ်ဩဂတ်စ်29ရက်နေ့ညနေ6နာရီခန့်မှာမန္တလေးဗ ीडी ရထောင်းလာတယ်မိုင်းခွေးနယ်သူကျမ်းပစစ်တဲအစီအချောင်းတကြောင်းဝင်ရောက်လာခြင်းဖောက်ခွဲတိုက်ခတ်ရာစစ်သား60ထမ်းနဲ့တေဆုံးကအများပြထင်ရှားရရှိခဲ့ကြဩဂတ်စ်30ရက်နေ့ညနေမှာစစ်ကောင်းစီစစ်ကြောင်းကိုထပ်မံမိုက်ခွဲရာစစ်သား30ထိေဆုံးကြောင်းမန္တလေးဗ ीडी ရကထုတ်ပြန်ထားပါတယ် စောပါဒေတာမှာစီရီတီမာလျင်ရှိပြီးဈေးကောင်းစီတပ်ဖွဲ့ဝင်များအနေဖြင့်စီရီယံပြည်လောကအလင်းဝင်လိုပါကမန္တလေးပြည်ရဲကညွှန်တွေစားကြိုးစုံမည်ဖြစ်ကြောင်းထုတ်ပြန်ထားပါရရှင်ဆင်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရကတော့မြန်ညွနေစီကုံရောက်စီကောင်စီကလက်နေချင်းဖြင့်အကြောင်းမပြခဲ့သဖြင့်ရွာသားနှအူဒေသုံမီ6:00ထင်ရရတဲ့သတင်းချောင်းအလေးကိုတင်ဆက်ပေးမှာဖြစ်ပါရရှင်စကိုင်းတိုင်းမြောင်မြူနေတနင်္ဂုံကြီးမှာမှထွက်ပေါ်လာတဲ့စီကောင်စီစီကြောင်းမှာယနေ့ဩဂတ်စ်လ30ရက်နေ့မှာ ဒီကုန်ကျရတော့အကြောင်းပဲနဲ့ဈေးဖြစ်ဖြစ်ပြတ်ခဲ့ရရွာသားနှုတ်ပွဲချင်းပြီးတည်ဆောင်းခဲ့ပြီ6ဦးထင်အားရရှိခဲ့ကြောင်းမြောင်မျိုးနေပြည်တော်ကဝင်းနေလုံကျော်ရဲ့အဖွဲ CD SOM မတိရပါတယ်လက်နေကြီးစားထီမှန်ပြီး2ဦးသေးတယ်စစ်ခွေးတွေက60မမနှစ်ချန်နဲ့ပြတ်တော့ရွာသားတွေရဲ့အိမ်ပေါ်ကိုကြတယ်အခုတော့လုံး6နေရတယ်လို့ CD SOM ပြန်ကြားရေးတာဝန်ရှိသူတက်ဦးကလူငယ်ခေတ်ကိုပြောပါတယ်အဆိုပါစီကြောင်းမှာအင်းအား80ကျော်ပါပြီး ဤကြောဘာမစစ်ချောင်းထိုးလာကမြောင်မျိုးနဲ့တနင်္ဂုံချင်းရွာတို့ရောက်ရှိလာပြီးနော်လက်ရှိကြောင်ရေးစကန်တို့ဥတီနေချောင်းဒေသခံများထံမှသိရပါတယ်အခုရွာ၅ရွာ၆ရွာလောက်ကပြည်သူတွေကစစ်ချောင်းနေရပါတယ်စုစုပေါင်း၃00ကျော်လောက်ရှိတယ်လို့ဒေသခံတအူကလူငယ်ခေါင်းကိုပြောပါတယ်လက်ရှိမှာစစ်ကောင်းစီဒေသအင်အားရှိစဲဝင်ချင်းစစ်ချောင်းမှာ ကျောင်းရေးစကံစီစကံစီအင်းအားနဲ့ပူပေါင်းပြီးမြောင်မြုပ်နယ်ရင်ကိုစစ်တောင်းထွေအစီအစဉ်လေးခြောင်း CDSOM ကဆိုပါရတယ်။အခုကျောင်းရေးစကံမှာအင်းအားထပ်တိုးတယ်။ဒီစစ်တောင်းကရည်စကြိုဘက်က86ရာဝင်လာတယ်။အခုဆိုရင်အရန်အင်းအားနဲ့ပေါင်းရင်150ကျော်ပါပြီ။စကံဆောင်ချက်ပြီးတရာလောင်းနဲ့စစ်တောင်းထိုးနိုင်လို့ခံမန်းရပါရတယ်။အနီးနှားကရရတဲ့သတိပိုထားဖို့လိုတယ်လို့ CDSOM မှာပြန်ကြားရေးတာဝန်ရှိသူတော်ဦးကလူငယ်ခေတ်ကိုပြောပါရတယ်။ မြောင်မျိုးနဲ့ကြောင်းရွာကြောင်းရ်စကန်မှာဈေးကောင်းစီတဲမှာချေချာထားပြီးကြောင်းတန်းစီရွာနဲ့နာရွာများမှာကြောင်းရွာနဲ့နေခဲ့ရှင်နေသည့်ရွာများဖြစ်ပါရဲ့ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရတာကလေးမျိုးနယ်တောင်းမိုင်မြောင်းစီရွာနယ်မြောင်းပိုင်းကမ်းလာရွာဒီ PDF ကလေးတက်ဖွဲမှာမိုက်ဆော့တိုက်ခတ်၍စစ်သားနှုတ်သေးပြီး၄ဦးထံရရတဲ့သတင်းကြောင်းအားလည်းကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ဇဂိုင်းတိုင်းကလေးမျိုးနယ်တောင်းမိုင်မြောင်းစီရွာနီမှာ၂၀၂၂ခုနှစ်ဩဂုတ်လ၂၉ရက်နေ့ ည9နာရီခွဲခန့်ချင်းမှာစေကောင်းစီတဲ့ဖွဲဝင်120ခန်းပါတဲ့စေကြောင်းအာ PDF ကလေးတဲ့ဖွဲမှာမိုက်ဆွဲတိုက်ခတ်ခဲ့ကြအောင် PDF ကလေးကတည်ရင်ထုတ်ပြန်ထားပါတယ်စေကောင်းစီတဲ့ဖွဲဝင်120ခန်းဟာညစီးအော်ရဲ့မြောက်ဘက်သို့ရှေ့လင်းစေကြောင်းထုတ်နေစဉ် PDF ကလေးမှာမိုက်တဲ့ဖွဲမှာတင်းဆောင်စားကမိုက်ဆွဲတိုက်ခတ်ခဲ့တဲ့ပြင်စေကောင်းစီတဲ့ဖွဲဝင်များကညစီးအော်ရဲ့တောင်ဘက်သို့ဆုတ်ခွာပြေးထွက်ခဲ့ကြောင်းသိရပါတယ်ဆုတ်ခွာထွက်ပြေးလာတဲ့စေကောင်းစီတဲ့ဖွဲဝင်များကို မြောင်စင်းရစကန်းဒီမှာဗီဒီယိုကလေးပိုင်းတပ်ပွဲမှာအတင်းဆောင်ဆန်းရေးထမံမိုက်ဆွဲတိုက်ခဲ့ခဲ့ရာအကြမ်းဖက်စီကောင်စီတပ်သားနှစ်ဦးဒေဆုံးပြီး၄ဦးမှာထဏ်ရာပြင်းထန်ကြောင်ဗီဒီယိုကလေးတပ်ပွဲမှာသတင်းထုတ်ပြန်ထားပါရင်အလားတူဇွန်လ2022ခုနှစ်ဩဂုတ်လ30ရက်နေ့နဲ့6လပိုင်းကအချိန်မှာကလီးမြုံနေမြောက်ပိုင်းကနေရွာမှတမူးမျိုးဘက်ကဦးတီထွက်ခွာလာတဲ့စစ်ကောင်ကြီးပါအကြမ်းဖက်စီကောင်စီရင်နယ်အောင်ခံလိုက်ရွာနီမှာမိုင်းဆွဲတိုက်ခဲ့ကြကြောင်းသိရပါတယ် ကလေ yeah to so, te းညွန so, ဲ့များပိုင်းကံလာရွာအိတ်ကြမ်းမဲ့ကျွတ်ဆိုင်ခင်းဒီတို့ဈေးကောင်းစီရင်နဲ့ရောက်ရှိလာခြင်း PDF ကလေးတက်ဖွဲနေရယောက်ပါကားပါပူပေါင်းတက်ဖွဲများမှာအတင်းတက်ဆင်ထားတဲ့မိုင်းရွယ်များဖြင့်ဖောက်ဝဲတိုက်ခိုက်ခဲ့ရာစစ်ကားတစီမိုင်းလမ်းပေချောင်းတွင်တို့ထိုးစင်းလက်ချသွားပြီးစားစစ်ကားတစီမှာလဲမိုင်းပြင်းနဲ့တီမဲပြစီသွားကြောင်တိရပါတယ်မိုင်းခွဲတိုက်ခိုက်မှုတွင်အကြမ်းမဲ့စစ်ကောင်းစီတက်ဖွဲဝင်များထိခိုက်ဒိဆုံးမှုရှိနိုင်တော်လဲအတည်ပြုနိုင်ခြင်းမရှိသေးကြောင်း PDF ကလေးတက်ဖွဲမှသတင်းထုတ်ပြန်ထားပါသည် ၂၀၂၂ခုနှစ်ဩဂုတ်လ၂၉ရက်နေ့နဲ့ဩဂုတ်လ၃၀ရက်နေ့တို့မှာ PDN ကလေတပ်ဖွဲ့ရဲ့မိုင်ဆယ်တက္ကမူကြောင့်စစ်ကောင်စီတပ်သားနှစ်ဦးသေဆုံးပြီးအများပြည်အပြည့်နဲ့သွားထွက်တရားစီရင်ရာရှိကြောင်းသိရရရှိပါလျင်ဆက်လက်ပြီးပြန်ဆက်ပေးမယ့်သတင်းဆောင်ရွက်တာကတော့ဒီမိုကရေစီလိုချင်ရင်ုံစည်းလုံးမတန်တဲ့ဟူကျွေးကြော်ဆန္ဒပြတဲ့ကဏီမျိုးနဲ့တရိပ်သတင်းဆောင်ရွက်လေးကိုတင်ဆက်ပေးမှာဖြစ်ပါလျင်အစိုင်းတိုင်းကဏီမျိုးကຫນွေဥတော်လန့်ရဲ့တပင်းအင်အားစုကဦးဆောင်ပြီး ပြည်ထောင်စုမြန်မာနိုင်ငံသူရနှင့်ဩဂတ်စတာ30ရက်နေ့ညနေပိုင်း၌ဒီမိုကရေစီလူကြေရင်ကောင်စစ်ုံမတက်နေဟုကျွေးကြော်ကားဆန္ဒပြခဲ့ကြပါသည်ထို့ပြင်ပြည်သူတွေအတန့်လုပ်ပြချရတဲ့နိုင်ငံမှာအမျက်လူတင်နေကြတဲ့အမျက်ကြီးစားတွေလက်ပြလုံးမာစေစားတာကိုလည်းကန့်ဆောင်းရင်းအကြမ်းမဆေရနာခြင်းစနစ်နဲ့အမျက်ကြီးစားလူတန်းစားများဆန့်ကျင်ကြောင်းဆန္ဒထုတ်ပေါ်ခဲ့ကြပါသည်တက္ကနီမျိုးနဲ့နှွေဦးတော်လဲပင်အင်အားစုဟာယနေ့မှစပြီးခြောင်နေတဲ့မြေပေတင်ပြည်သူများစီသွားရောက်ကူညီရင် အပြဲမှာဆန္ဒပြခဲ့ခြင်းဖြစ်ပါရဲ့ရှင်ဒီကနေ့သတင်းတင်ဆက်မှုကိုခင်တာခနာရန်နာဝင်ပြပါရှင်နောက်ထပ်လည်းကျမတို့ channel ရာသတင်းကြောင်းရလေးတွေကိုဆက်လက်တင်ဆက်ပေးဦးမှာမို့စောင့်မျှော်ကြည့်ရှုနာစဉ်အားပေးကြပါအောင်ရှင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးထူးတင်ရှိပါရယ်ရှင်